ာပါရှင်။အခုနားဆင်ရမှာကတော့ DNA ရဲ့ 7PM Pocket အစီအစဉ်လေးဖြစ်ပါတယ်။ဒီကနေ့ Mesh La 22ရက်နေ့ရဲ့ Pocket အတန်လွင့်အစီအစဉ်မှာတော့ရခိုင်မှာဗန်နီပိတ်ထားလို့ငွေသားတသိန်းကို1000ကျော်ထိပေးထုတ်နေရတဲ့အကြောင်းဖေကုံမြို့တိုက်နယ်စည်းရုံကိုစစ်ကောင်စီဘုံကျဲလို့အရက်သား2ဦးသေဆုံးခဲ့တဲ့အကြောင်းရွှေတကြက်သားကြက်42သိန်းဝန်းကျင်အထိမြင့်တက်လာတဲ့အကြောင်းပြည်သူကာကွယ်ရေးအဖွဲ့တွေလိုက်နာဖို့စစ်ဘက်ဆိုင်ရာကျင့်ဝတ်တွေ NUG ထုတ်ပြန်လိုက်တဲ့အကြောင်းခီးသွွားရော့နေလာလို့ပကံမဟိုတယ်အလုံးလိုက်ရောင်းချသူများပြားလာတဲ့အကြောင်းစရည်ပြည်တွင်းသတင်းတွေနဲ့အတူမြောက်ကိုရီးယားဒုံးကျည်စမ်းသပ်မှုကိုတောင်ကိုရီးယားအမေရိကန်ပူးပေါင်းစစ်ရေးလေ့ကျင့်မှုနဲ့တုတ်ပြန်လိုက်တဲ့အကြောင်းတွင်းလုံတုတ်ကွေးကူးဆက်မှုတွေစံချိန်တင်ဆိုးရမယ့်အခြေအနေနဲ့ရင်ဆိုင်နေရတဲ့အာဂျင်တီးနာအကြောင်းစရည်နိုင်ငံတကာသတင်းတွေကိုနားဆင်ရမှာပဲဖြစ်ပါတယ်ရှင်။ဒီအစီအစဉ်ကိုတော့ကျမစိမ့်နဲ့အတူမတ်နန်းခန့်ကတင်ဆက်ပေးသွားပါမယ်။အခုပြည်တွင်းသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်။ပထမအဆုံးပြောပြချင်တဲ့အကြောင်းကတော့ရခိုင်မှာပန်းတွေပိတ်ချလို့ငွေသားတသိန်းကို1000ကျော်အထိပေးထုတ်နေရတယ်ဆိုတဲ့အကြောင်းပါ။တိုက်ပွဲတွေဖြစ်နေတဲ့ရခိုင်ပြည်နယ်မြောက်ပိုင်းမြို့နယ်တွေမှာပန်းတွေပိတ်ထားတာကြောင့်ဒေသတွင်ငွေလွှဲငွေထုတ်ဖို့အခက်ကြုံနေကြရပြီးပြင်ပငွေထုတ်ပေးသူတွေစီမှာငွေတသိန်းကို1000ကျော်အထိပေးကာထုတ်ယူနေကြရတယ်လို့ဒေသခံတွေကပြောပါတယ်။ရခိုင်ဒေသတိုက်ပွဲတွေစဖြစ်ခဲ့တဲ့2023နှစ်ကုန်ပိုင်းကတည်းကပြည်နယ်မြောက်ပိုင်းမြို့နယ်အလုံးမှာပန်းတွေပိတ်သွားခဲ့တာဖြစ်ပြီးတိုက်ပွဲဖြစ်ပွားမှုမရှိသေးတဲ့မြို့တော်စစ်တွေမှာလည်းစီးပွားရေးပန်းတစ်ခုသာဖွင့်တော်တယ်လို့ဆိုပါတယ်။ရခိုင်မြောက်ပိုင်းမှာပန်းတွေပိတ်ထားတာဟာတိုက်ပွဲတွေအပြင်စစ်ကောင်စီရဲ့အင်တာနက်ဖြတ်တောက်လိုက်တာတိုးကြောင်ဖြစ်တယ်လို့ဆိုပါတယ်။အဲ့ဒီလိုပန်းတွေပိတ်ထားတာကြောင့်ငွေသားထုတ်ယူဖို့မလွယ်ကူတော့ပဲငွေသားရှာပါမှုနဲ့ကြုံနေကြရကငွေထုတ်ခတွေအစမတန်စီးကြီးသွားတာလို့ငွေလွှဲလုပ်ငန်းလုပ်ကိုင်နေတဲ့သူတွေနဲ့ဒေသခံတွေကပြောပါတယ်။အခုအခါစစ်တွေမျိုးပေါ်မှာငွေသားတသိန်းကို6000ကနေ10000အထိပိတ်ထုတ်နေရပြီးပေါတော်ပုံနှကျွန်းကြောက်တော်မြောက်ဦးမင်းပြရတိတောင်စတဲ့မြို့နယ်တွေမှာတော့ငွေတသိန်းကို8000ကနေ12000အထိပေးကြရတယ်လို့ဒေသခံတွေကဆိုပါတယ်။အဲ့ဒီလိုငွေထုတ်ခတွေစည်းကြီးနေတာကြောင့်ပြည်ပအလူရှင်တွေရဲ့ငွေလွှဲထောက်ပံ့မှုတွေကိုအားကိုးအားထားနေရတဲ့ဒေသတွင်းစစ်ဘေးရှောင်တွေအပေါ်ကူညီပေးနေတဲ့အဖွဲ့အစည်းတွေအနေနဲ့လည်းအခက်ကြုံကြရတယ်လို့ဆိုပါတယ်။ရခိုင်ဒေသတိုက်ပွဲတွေဟာ2023ခုနှစ်နိုဝင်ဘာလ13ရက်မှာစတင်ခဲ့ပြီးအဲ့ဒီနေ့မှာပဲရခိုင်ပြည်တွင်းလမ်းတွေနဲ့ရခိုင်ပြည်ကိုသွားတဲ့ပြည်မကနေဆက်သွယ်ထားတဲ့လမ်းတွေအလုံးကိုစစ်ကောင်စီကပိတ်ထားခဲ့တာကြောင့်ကုန်စည်စည်းစင်းမှုလုံးဝနှိပါရပ်တန့်ခဲ့ရတာပါ။အဲ့ဒီနောက်နှစ်လဝန်းကျင်အကြာ2024ခုနှစ်ဇန်နဝါရီလလယ်မှာတော့စစ်တွေအပါအဝင်မြို့နယ်အလုံးနှိပါကိုအင်တာနက်နဲ့ဖုန်းလိုင်းတွေကိုပါထပ်မံဖြတ်တောက်ခဲ့တာဖြစ်ပါတယ်။ဒုတိယသတင်းတပုတ်အနေနဲ့ဖေကုံမြို့တိုက်နယ်စည်းရုံကိုစစ်ကောင်စီဘုံကျဲလို့အရက်သား2ဦးသေဆုံးခဲ့တဲ့အကြောင်းကိုပြောပြပေးပါမယ်။ကရင်နီပြည်ကယားဖေကုံမြို့နယ်လက်အီးတိုက်နယ်စည်းရုံကိုဒီကနေ့မတ်လ22ရက်မနက်10:00လောက်မှာစစ်ကောင်စီကလေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့လို့အရက်သား2ဦးသေဆုံးခဲ့တယ်လို့ကရင်နီအမျိုးသားများကာကွယ်ရေးတပ် KNDF သတင်းနဲ့ပြန်ကြားရေးတာဝန်ရှိသူကပြောပါရယ်။တီတွေတိုက်ပွဲဖြစ်ပွားခြင်းမရှိဘဲစစ်ကောင်စီကလေရင်နှစ်စီးနဲ့လက်အီးတိုက်နယ်စေယုံကိုပေါင်900ဘုံနဲ့၄ချိန်ဘုံကျဲတက်ခတ်ခဲ့တာဖြစ်ပါတယ်။စစ်ကောင်စီလေရင်နဲ့ဘုံကျဲတက်ခတ်မှုကြောင့်လူငယ်ပိုင်းအမျိုးသား2ဦးသေဆုံးခဲ့တာကိုသိရပြီးအသေးစိတ်အချက်အလက်ကိုတော့မသိရသေးဘူးလို့ KNDF သတင်းနဲ့ပြန်ကြားရေးတာဝန်ရှိသူကဆိုပါတယ်။သေဆုံးခဲ့သူ2ဦးကစေယုံဝန်ထမ်းတွေဖြစ်တယ်လို့သတင်းထွက်ပေါ်နေပေမဲ့တိကျအတည်ပြုလို့တော့မရသေးပါဘူး။စစ်ကောင်စီရဲ့လေကြောင်းရံကိုစိုးရိမ်ရလို့လက်အိတ်စေးရုံမှာလူနာရီမထားရှိပဲစေဝါအတုံးဆောင်တွေကတူလောင်ထားတာဖြစ်ပြီးဝန်ထမ်းအချို့သာရှိတယ်လို့လည်းသိရပါတယ်။ဘုံကျဲခံရမှုကြောင့်လက်အိတ်စေးရုံမှာအတုံးပြုတ်ရဲ့ကားတစီအပြင်အဆောက်အဦတစ်ခုလုံးလည်းထိခိုက်ကျွေမွသွားတယ်လို့ဆိုပါတယ်။လက်ရှိအချိန်မှာကရင်နီပြည်တစ်ခုလုံးရဲ့နေမြေအများစုကိုတော်လိုင်းအင်အားစုတွေကထိန်းချုပ်ထားပြီးစစ်ကောင်စီကပြည်နယ်မြို့တော်လိုက်ကွယ်မြို့ပေါ်မှာသာဝိုင်းဝန်းပိတ်ဆို့ခံနေရတာပါ။နေမြေများစွာကိုလက်လွတ်ဆုံးရှုံးထားရတဲ့စစ်ကောင်စီကတော့စစ်ဘေးရှောင်စခန်းတွေ၊ဈေးရုံစီးပိတ်ခန်းတွေနဲ့စာတင်ကျောင်းတွေကိုအကြောင်းပြချက်မရှိဘဲရည်ရွယ်ချက်ရှိရှိနဲ့မကြမကြလက်နက်ကြီး၄ကျောင်းကနေပစ်ခတ်တိုက်ခိုက်နေတာဖြစ်ပါတယ်။ဒီလိုမျိုးရန်တပ်ပစ်ခတ်မှုတွေကြောင့်အရက်သားကလေးငယ်တွေအပါအဝင်ထိခိုက်သေဆုံးနေရတယ်လို့နေအိမ်အဆောက်အအုံများစွာလည်းထိခိုက်ပျက်စီးမှုတွေရှိနေပါတယ်။ဒီမော့ဆိုမြို့နယ်အနောက်ဘက်
ဒေါ်စီဤကြေးရွာထဲမှာရှိတဲ့စစ်ဘေးရှောင်ကလေးငယ်တွေတက်ရောက်နေတဲ့စာတင်ကျောင်းကိုလည်းပြီးခဲ့တဲ့ဖေဖော်ဝါရီလ5ရက်နေ့မှာစစ်ကောင်စီကဘုံကျဲတိုက်ခိုက်ခဲ့လို့ကလေးငယ်4ဦးသေဆုံးက10ဦးထိခိုက်ဒဏ်ရာရခဲ့ပါသေးတယ်။စစ်တပ်အာဏာသိမ်းခဲ့တဲ့2021ခုနှစ်ကနေ2023ခုနှစ်ဒီဇင်ဘာလအထိနိုင်ငံတော်ဝန်မှစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှု1652ကြိမ်ပြုလုပ်ခဲ့ပြီးအရက်သား936ဦးသေဆုံးခဲ့က888ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ညံလင်းသည့် analytics ကအဖွဲ့ကထုတ်ပြန်ထားပါတယ်။ဒါအပြင်ဘာသာရေးအဆောက်အအုံ138ခုစာတင်ကျောင်း86ခုစေယုံ28ခုထိခိုက်ပျက်စီးခဲ့တယ်လို့ဆိုပါတယ်။ရွှေတစ်ချက်သားကိုချက်42သိန်းဝန်းကျင်အထိမြင့်တက်လာတယ်ဆိုတဲ့အကြောင်းကိုဆက်လက်ပြောပြပေးပါမယ်။ဒီရင်းစည်းကွက်မှာအခောက်ရွှေတစ်ချက်သားကိုချက်42သိန်းဝန်းကျင်အထိဒီကနေ့မတ်လ22ရက်မှာစံချိန်တင်မြင့်တက်လာတယ်လို့ရွှေရောင်းဝယ်ရေးသမားရိစီကနေသိရပါတယ်။ကမ္ဘာရွှေဈေးနှုန်းမြင့်တက်လာမှုနဲ့ပြည်တွင်းနိုင်ငံရေးအခြေအနေတွေအရရွှေဝယ်ယူစုဆောင်သူများပြလာလို့ရွှေဈေးစံချိန်တင်ဈေးနှုန်းမြင့်တက်လာတာလို့ဆိုပါတယ်။လက်ရှိကမ္ဘာရွှေတအောင်စကိုအမေရိကန်ဒေါ်လာ2,194ဒေါ်လာအထိမြင့်တက်လာနေတာပါ။ကမ္ဘာရွှေဈေးမှာနိုင်ငံရေးအခြေအနေ၊ကမ္ဘာ့ဘဏ်အတွန်းနှုန်း၊အမေရိကန်ဘဏ်အတွန်းနှုန်းအပြောင်းအလဲတွေကြောင့်မြင့်တက်လာနေတာဖြစ်တယ်လို့လည်းသိရပါဗျ။မြန်မာနိုင်ငံမှာတော့စစ်အာဏာမသိမ်းခင်ကာလကရွှေတစ်ချက်သားကို73သိန်းဝန်းကျင်ပေါက်ဈေးရှိခဲ့တာဖြစ်ပါတယ်။ဒါပေမဲ့စစ်အာဏာသိမ်းပြီး3နှစ်ကျော်ကာလမှာတော့ချက်42သိန်းအထိမြင့်တက်လာတာလည်းဖြစ်ပါတယ်။မြန်မာစည်းကွက်မှာရွှေတစ်ချက်သားကိုချက်42သိန်းလောက်ပေါင်နေပြီမဲ့ရန်ကုန်တိုင်းဒေသကြီးရွှေလုပ်ငန်းရှင်များအသင်းဝိုင်းကြီးအီအေကတော့ရွှေတစ်ချက်သားကိုချက်ငွေ38သိန်းနီးပါးနဲ့ရောင်းချဖို့ရည်ညွှန်းစေတတ်မှတ်ထားတာဖြစ်ပါတယ်။လက်ရှိနိုင်ငံရေးအခြေအနေတွေအရလည်းရွှေဈေးကထပ်မံမြင့်တက်လာနိုင်ပွဲရှိတယ်လို့လည်းရွှေလုပ်ငန်းရှင်တချို့ကသုံးသပ်ကြပါတယ်။နောက်ထပ်သတင်းတပုတ်အနေနဲ့ပြည်သူ့ကာကွယ်ရေးအဖွဲ့တွေလိုက်နာဖို့စစ်ဘက်ဆိုင်ရာကျင့်ဝတ်တွေ NUG ထပ်မံထုတ်ပြန်လိုက်တဲ့အကြောင်းကိုပြောပြပေးပါမယ်။ပြည်သူ့ကာကွယ်ရေးအဖွဲ့အစည်းတွေလိုက်နာဖို့စစ်ဘက်ဆိုင်ရာကျင့်ဝတ်တွေကိုအမျိုးသားညီညွတ်ရေးအစိုးရ NUG ကဒီကနေ့မတ်လ22ရက်နေ့မှာထုတ်ပြန်လိုက်ပါတယ်။ NUG ရဲ့ယာယီသမ္မတဒူဝါလက်ရှိလာရဲ့အမိန့်နဲ့ဒီနေ့မတ်လ22ရက်နေ့ရဲ့ထုတ်ပြန်ချက်မှာစစ်တီတော်ကျင့်ဝတ်နဲ့ပတ်သက်တာအချက်၁၀ချက်ပြမတ်တမတ်မှုနဲ့ပတ်သက်လို့အချက်9ချက်ဖန်စီထိမ့်သိမ်းသားသူတွေအပေါ်ဆက်ဆံရေးနဲ့ဆက်ဆက်ပြီးအချက်8ချက်နဲ့အယက်သားပြည်သူတွေအပေါ်ပြုမှုဆက်ဆံခြင်းနဲ့ပတ်သက်လို့အချက်17ချက်အမျိုးသမီးလိင်စိတ်ခံယူမှုကွဲပြားသူနဲ့ကလေးတငယ်တွေအပေါ်ပြုမှုဆက်ဆံရေးနဲ့ပတ်သက်လို့အချက်6ချက်စုစုပေါင်း42ချက်ကိုလိုက်နာကြဖို့ညွှန်ကြားထားတာဖြစ်ပါတယ်စီမင်းစည်းကမ်းတွေကိုမပြတ်မကွက်လိုက်နာနိုင်ဖို့စောင့်ကြည့်ကြည့်ရှုတာအမိတ်ညွှန်ကြားချက်ထုတ်ပြန်တာအပအဝင်လိုအပ်တာတွေဆောင်ရွက်ဖို့ကိုတမူးအစင်စစ်ကတာဝန်ယူရမယ်လို့လည်းဖော်ပြထားပါတယ်။ဒါအပြင်ပြည်သူ့ကာကွယ်ရေးအဖွဲ့အစည်းအားလုံးကအပြည်ပြည်ဆိုင်ရာလူသားချင်းစာနာမှုဥပဒေနဲ့အပြည်ပြည်ဆိုင်ရာလူအခွင့်အရေးဥပဒေတွေကိုလေးစားလိုက်နာရမယ်လို့ညွှန်ကြားထားပါတယ်။ပြီးခဲ့တဲ့2021ခုနှစ်စက်တင်ဘာလကလည်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေလိုက်နာဖို့အချက်9ချက်ပါဝင်တဲ့စစ်တီတော်ကျင့်ဝတ်တွေကို NUG ကာကွယ်ရေးဝန်ကြီးအမိန့်နဲ့ထုတ်ပြန်မှုပါတယ်။ဆက်လက်ပြီးပြောပြချင်တာကတော့ခရီးသွားရွှော့နယ်လာလို့ဗကံမဟိုတယ်အလုံးလိုက်ရောင်းချသူတွေများလာတယ်ဆိုတဲ့အကြောင်းမှာမန္တလေးတိုင်းညောင်ဦးမြို့နယ်အတွင်းမှာရှိတဲ့ယဉ်ကျေးမှုအမွေအနှစ်ဖြစ်တဲ့ဗကံဒေသမှာပြည်ရင်းပြည်ပခရီးသွားဝင်ရောက်မှုရွှော့နယ်လာတာနဲ့အတူဟိုတယ်တွေကိုအလုံးလိုက်ရောင်းချမှုတွေပိုများလာတယ်လို့ခရီးသွားလုပ်ငန်းလုပ်ကိုင်နေတဲ့သူတွေနဲ့ဟိုတယ်လုပ်ငန်းရှင်တွေကဆိုပါတယ်ပကံတိသမှာဟိုတယ်လုပ်ငန်းကိုတိသခံနေအစားရန်ကုန်မန္တလေးမြို့ကလိုဈေးပွားရေးလုပ်ငန်းရှင်တွေကလာရောက်ရင်းနှီးမြှုပ်နှံမှုတွေပြုလုပ်တာများတာပါလက်ရှိမှာအမျက်အစွန်နဲ့ပါလာတဲ့ပကံတိသကဟိုတယ်လုပ်ငန်းအစားတခြားဈေးပွားရေးကိုပြောင်းလဲလုပ်ကိုင်ဖို့ကြိုးစားလာတာလို့ပကံမှာခရီးသွားဝန်ဆောင်မှုလုပ်ငန်းဆောင်ရွက်နေသူတို့ကပြောပါတယ်ပကံနဲ့ညောင်ဦးမှာရှိတဲ့ဟိုတယ်အသေးတွေအပြင်အကျိအဝန်း၄ A ကနေအထက်အပေါ်မှာဆောက်လုပ်ထားတဲ့ဟိုတယ်ကြီးတွေကိုလည်းဒီလပိုင်းအတွင်းပြန်လည်ရောင်းချဖို့ကြိုးစားလာတာကိုတွေ့ရပါတယ်။ဈေးနှုန်းတွေကတော့ဟိုတယ်အကျိအဝန်းအခန်းအရေအတွက်နဲ့နေရာတည်သက်အပေါ်မှာမူတည်ပြီးအပြောင်းအလဲတွေရှိတတ်ကြသလိုကျပ်သိန်းပေါင်း၄-၅000ကနေတောင်းကနဲ့အထိဈေးခေါ်ရောင်းချတာတွေလည်းတွေ့ရပါတယ်။ဒါပေမဲ့ဟိုတယ်တွေနဲ့ပတ်သက်ပြီးရောင်းချခြင်းနဲ့သူတွေသာမြပြနေပြီးခေါ်ထားတဲ့ဈေးနှုန်းတွေကပေါက်ဈေးထက်များနေတာကြောင့်အယောင်အဝယ်ဖြစ်တာမျိုးတော့မရှိဘူးလို့ဆိုပါတယ်။ညောင်ဦးမှာဟိုတယ်ဖွင့်လှစ်ထားသူတဦးကတော့လက်ရှိပကံတေသမှာပြပခရီးသွားဆိုတာထက်ပြင်းရင်းခရီးသွားကိုသာအားထားနေရပြီးကျောင်းပိတ်ရက်ရှိပြီနဲ့ရုံးပိတ်ရက်တွေမှာခရီးသည်လာရောက်ကြတယ်ဆိုပေမဲ့
ကြားရက်တွေမှာခရီးသည်ဝင်ရောက်မှုနှေးပါနေသေးတယ်လို့ဆိုပါတယ်ဒါအပြင်ဟိုတယ်တစ်ခုလုံးလည်းပတ်နိုင်မှုနေ့စဉ်ကုန်ကျစရိတ်နဲ့ပြန်လဲရရှိတဲ့ဝင်ငွေကမမျှတာတော့တာကြောင့်ဟိုတယ်လုပ်ငန်းအများစုဟာရပ်တည်ဖို့ခက်ခဲလာတာလို့သူကဆက်ပြောပါရယ်လက်ရှိပကတ်မှာဟိုတယ်လုပ်ငန်းဆောင်ရွက်နေတဲ့သူတွေကဝန်ထမ်းအများအပြားမတုံးနိုင်တော့ပဲအိမ်မှာရှိတဲ့မိသားစုဝင်တွေဝိုင်းဝန်းလုပ်ကိုင်းတဲ့ပုံစံမျိုးနဲ့သာခရီးသည်တွေကိုဝန်ဆောင်မှုပေးနေရတယ်လို့လည်းသိရပါရယ်ဒါအပြင်လက်စစ်မေးမမမရနိုင်တော့တာကြောင့်မိဆက်ကိုအားကိုးနေရပေမဲ့လက်တလောဆက်သုံးစီစေနှုံမြင့်တက်မှုကြောင့်ဝင်ငွေနဲ့ထွက်ငွေမမြတော့တာလို့လည်းလုပ်ငန်းရှင်တွေကပြောပါရယ်။ပကံတေတာမှာဟိုတယ်၊မိုတယ်နဲ့တဲခိုရိတ်သားစုစုပေါင်း200နီးပါးလောက်ရှိနိုင်ပြီးအခန်းအရေအတွက်အားဖြင့်ထောင်ကျော်ရှိနိုင်တယ်လို့ဒေတာခန်တွေကဆိုပါရယ်။COVID-19 ကပ်ရောဂါကြောင့်လင်းနစ်နေပါထိခိုက်ပျက်စီးခဲ့ရတဲ့မြန်မာနိုင်ငံရဲ့ခရီးသွားကဏ္ဍဟာစစ်တပ်အာဏာသိမ်းမှုနဲ့ပတ်သက်ပြီးနိုင်ငံတဝန်းကျယ်ပြန့်လာတဲ့တိုက်ပွဲတွေကပြည်ပခရီးသွားဝင်ရောက်မှုကိုအကြီးအကျယ်အဟန့်အတားဖြစ်စေတယ်လို့ပြည်ရင်းပြည်ပခရီးသည်ပို့ဆောင်ရေးလုပ်ငန်းဆောင်ရွက်သူတဦးကမှတ်ချက်ပြုပါတယ်အခုဆက်လက်ပြီးတော့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်မြောက်ကိုရီးယားဒုံးကျည်စမ်းသပ်မှုတွေပြုလုပ်ခဲ့ပြီးချက်ချင်းဆိုသလိုအမေရိကန်နဲ့တောင်ကိုရီးယားတို့လည်းပူးပေါင်းပြီးတော့စစ်စင်ချီတက်တဲ့လေ့ကျင့်မှုတွေလှုံ့ဆော်ခဲ့ပါတယ်။မတ်လ20ရက်နေ့ကဆိုးမြို့မြောက်ဖက်ယွန်းချောင်တီတမှာရှိတဲ့အမ်ဂျင်မြစ်ကိုတင့်ကားတွေနဲ့အကြီးစားရန်တရားတွေပါဖျက်ကူးနိုင်အောင်စစ်မြေပြင်သုံးယာယီတရားတွေအမြန်တိစောက်တဲ့လေ့ကျင့်မှုကိုနိုင်ငံမဟာမိတ်တပ်တွေပူးပေါင်းဆောင်ရွက်ခဲ့တာဖြစ်ပါတယ်။အဲ့ဒီလေကျင်းမှုမှာတပ်ဖွဲ့ဝင်စုစုပေါင်း900နီးပါးလောက်ပါဝင်ပြီးအမေရိကန်စစ်တပ်ရဲ့အင်ဂျင်နီယာရန်နီယာတွေနဲ့ရဟတ်ယာဉ်တွေလည်းပူးပေါင်းခဲ့တယ်လို့ဆိုပါတယ်။အခုလေကျင်းမှုမျိုးဟာစစ်မှတ်ဖြစ်ပွားလာရင်ဒေါ်တွင်းစစ်စင်ရေးကနေတဆင့်ရန်သူနယ်မြေတွေကိုထိုးပေါက်ချီတက်ဖို့အတွက်အရန်အရေးကြီးတဲ့ပြင်ဆင်မှုမျိုးလို့လည်းတောင်ကိုရီးယားစစ်တပ်ကပြောပါတယ်။အဲ့ဒီစစ်ရေးလေကျင်းမှုမှာနိုင်ငံရဲ့ပင်မတိုက်ခိုက်ရေးတင့်ကားကြီးတွေတန်ချက်ကယင်တွေနဲ့တခြားရန်နီယာတွေကယာယီတရားကိုဖျက်ပြီးမြစ်ကိုကူးခဲ့ကြတာတွေ့ရပါတယ်။အခုသတင်းပတ်အစောပိုင်းတုန်းကမြောက်ကိုရီးယားဟာအရွယ်အစအရန်ကြီးမာတဲ့အတွဲလိုက်ပစ်ဒုံးကျည်စနစ်တွေကိုလက်တွေ့ဆန်းသပ်ခဲ့ပါတယ်။အဲ့ဒီ600မမဒုံးကျည်ပစ်စင်တွေဟာအလွယ်တကူရွေ့လျားနေရာချနိုင်ပြီးထိရောက်တဲ့စစ်စင်ရေးမဟာဗျူဟာအာသာချက်တွေကိုရရှိလာစေမှာဖြစ်တယ်လို့မြောက်ကိုရီးယားအစိုးရမီဒီယာတွေကကြွေးကြော်ထားပါတယ်။အာဂျင်တီးနားရဲ့သွေးလွန်တွက်ကွေးယောဂဖြစ်ပွားမှုတွေဟာစံချိန်တင်အစိုးရဆုံးအစဉ်အထိရောက်ရှိမဲ့လမ်းကြောင်းစီကိုဥတည်နေကြောင်းဆေးသူတည်တနာပညာရှင်တွေကပြောပါရယ်။ပုံနှွေးဆူဆူတဲ့ရာသီဥတုမျိုးမှာပုံမှုအဖြစ်များပြီးချင်းကတဆင့်ကူးဆက်တဲ့ယောဂဟာတောင်အမေရိကဒေသအတွင်းနိုင်ငံမှာကြောက်ခမန်းလိလိမျက်နှုံးမျိုးနဲ့ပြန့်နှံ့လာနေတယ်လို့ဆိုပါရယ်။သွေးလွန်တက်ကွေးဟာတည်ဆုံတဲ့အထည်ပြင်းထန်နိုင်တဲ့ယောဂအမျိုးအစားတစ်ခုဖြစ်ပြီးအထူးသဖြင့်ကလေးငယ်တွေမှာပူပြီးတော့အန္တရာယ်ရှိနိုင်ပါတယ်။2023-2024သွေးလွန်တက်ကွေးရာသီအတွင်းအခုအချိန်အထိအာဂျင်တီးနားမှာ90လူနာပေါင်း32,000ကျော်ရှာတွေ့ထားပြီးတော့နှစ်လတာအတွင်းမှာလူဦးရေဟာအရင်နှစ်တွေကထက်တိတိတသာပိုများလာနေပါတယ်။လက်ရှိနှုန်းအတိုင်းမပြောင်းလဲပဲဆက်သွားမယ်ဆိုရင်တော့အာဂျင်တီးနားဟာသွေးလွန်တုတ်ကွေးကူးဆက်မှုတွေစံချိန်တင်အစိုးဆုံးအခြေအနေနဲ့ကြုံလာရနိုင်တယ်လို့ပညာရှင်တွေကသတိပေးထားပါတယ်။အာဂျင်တီးနားနိုင်ငံဟာအစိုးတကအစိုးဆုံးသွေးလွန်တုတ်ကွေးကူးဆက်မှုမျိုးနဲ့ရင်ဆိုင်နေရပြီလို့ Melbourne စီသိပ္ပံဌာနရဲ့ယောဂရှာဖွေရေးနဲ့စုံစမ်းရေးဌာနခွဲဒါရိုက်တာ Mariana Mandy က Ecosta ကပြောပါတယ်။မနစ်တုံကတူညီတဲ့ကာလအပိုင်းအခြားနဲ့ရှင်းကြည့်ရင်အခုနှစ်သွေးလွန်တုတ်ကွေးကူးဆက်မှုအခြေအနေတွေဟာနေရာရာခိုင်နှုန်းခုန်တက်လာတယ်လို့သူကဆိုပါတယ်။အစိုးရကနောက်ဆုံးထုတ်ပြန်ထားတဲ့အချက်လက်တွေအရအာဂျင်တီးနားမှာသွေးလွန်တုတ်ကွေးကြောင့်သေဆုံးသူဦးရေဟာတင်းနှစ်ထဲမှာ80ကျော်လောက်ရှိလာပြီလို့သိရပါတယ်။တောင်အမေရိကတိုက်တစ်ခုလုံးအတိုင်းအတာအရမနစ်တုံကစံချိန်တင်အများဆုံးသွေးလွန်တုတ်ကွေးကူးဆက်မှုတွေဖြစ်ပွားခဲ့ပြီးအခုနှစ်မှာတော့အရေးအတွက်ပိုလို့တော့များပြလာနိုင်သေးတယ်လို့ဘန်အမေရိကကျန်းမာရေးအဖွဲ့ကြီး PAHO ကသတိပေးထုတ်ပြန်ထားပါတယ် DNA ရဲ့ 7PM Pocket အစီအစဉ်ကိုအပတ်စဉ်တနင်္လာနေ့မှတောက်ကြနေ့အထိည9နာရီတိုင်းမှာတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီအစီအစဉ်ကို Anchor Spotify တို့မှာနားဆင်နိုင်တယ်လို့DNA ရဲ့ YouTube channel မှာလည်းဝင်ရောက်နားဆင်နိုင်ပါတယ်